ဒီကံပြီးတော့ကာယကံကောင်းဝစီကံကောင်းမနောကံကောင်းဖြစ်တဲ့မကောင်းမှုတွေဖြောင်ရမယ်ဆိုရင်ကိုယ်ဟာကိုယ်ဒုက္ခရောက်မဲ့ကာယကံမှားပြီးဘယ်နှခါပြုတ်ခဲ့ဘူးပြီလေရွေ့တဲ့ပြနိုင်သေးလားကိုယ်ဒုက္ခရောက်မဲ့ဝစီကံမှားပြီဘယ်နှခါပြောခဲ့ဘူးပြီလေလို့ကိုယ့်ကိုယ်ကိုယ်စိတ်ထင်းနိုင်သေးလားရည်တွေ့ပြနိုင်သေးလားအဲ့လိုပဲမနောကံမှားတွေတွေးပြီးတော့စိတ်ထင်းရတာအဲ့လိုမကောင်း